ရန်ကုန်မြို့အနှံပြားမှာ installation များပုံဝင်များကဗျာရုပ်စုခြင်းများပါဝင်ပြသခဲ့တဲ့ဒိုရန်ကုန်ဒိုအင်ရအမှုပညာပွဲတော်ပိတ်ပွဲအခမ်းအနားကိုမတ်လ12ရက်နေ့ကရန်ကုန်မြို့တခင်မြပန်းချံမှာကျင်းပပြုလုပ်ခဲ့ပါတယ်။ယခုကျင်းပခဲ့တဲ့ဒိုရန်ကုန်ဒိုအင်ရအမှုပညာပွဲတော်ဟာဒုတိယအကြိမ်ကျင်းပတာဖြစ်ပြီးဒီနှစ်ပွဲမှာတော့အမှုပညာလှုပ်ရှားမှုမျိုးစုံအပြင် installation ပြကွက်တွေအမှုပညာပစ္စည်းတွေထိမ့်သိမ်းစောင့်ရှောက်မှုတွေနဲ့ကလင်းတွေအတွက်ပကြီးပြိုင်ပွဲတွေပါထည့်သွင်းထားတယ်လို့သိရပါတယ်။တို့ရန်ကုန်ထို့အင်ရအမှုပညာပွဲတော်ကျင်းပပြုလုပ်ရတာနဲ့ပတ်သက်ပြီးပွဲစီစဉ်သူတအူးဖြစ်တဲ့ကြပြဆရာမမတ်ဖြူမောကအခုလိုမျိုးပဲပြောပြပါဗျ။အဲဒီပွဲကတော့မိုင်ရန်ကုန်မိုင်ဟုံးပေါ့နော်။ဒါကတော့သူတို့မနစ်ကတနစ်ကလည်းလုပ်ခဲ့ပါတယ်။ဒါကတော့ဒီနှစ်ထပ်ပြီးတော့လုပ်ဖြစ်တယ်ပေါ့နော်။မိုင်ရန်ကုန်မိုင်ဟုံးရဲ့အဓိကရည်ရွယ်ချက်ကတော့သူတို့ကရန်ကုန်မြို့သူမြို့သားတွေကကိုယ့်ရဲ့မြို့ကိုချစ်တတ်အောင်ကိုယ့်ရဲ့ယဉ်ကျေးမှုကိုချစ်တတ်အောင်ကိုယ့်ရဲ့အမှုပညာပစ္စည်းတွေကိုချစ်တတ်အောင်ကိုအတိတ်ကပစ္စည်းတွေပေါ့နော်ကိုယ့်ရဲ့ယဉ်ကျေးမှုဆိုင်ရာပစ္စည်းတွေကိုကိုကစောင့်ရှောက်ရမယ်ဆိုတဲ့အတိတ်တရားရအောင်စတာတွေအတွက်ကိုရည်ရွယ်ပြီးတော့မှဒီမိုင်းရန်ကုန်မိုင်းဟုံးကိုပြုလုပ်ပါတယ်တို့ရန်ကုန်တို့အင်ရအမှုပညာပွဲတော်မှာဆရာမမတ်တီရာစမ်းကြောင်းနဲ့ဆရာမောင်လင်းရိတ်တို့အပြင်နာမည်ကြီးကဗျာဆရာတွေဖြစ်တဲ့စန်းဦးစောဝေစုမီအောင်လွတ်လပ်စိုးချစ်ချစ်ချိုင်းနဲ့မြမပုံပြောသူအဖွဲ့ကလည်းပါဝင်ဖျော်ဖြေခဲ့တယ်လို့သိရပါတယ်တို့ရန်ကုန်တို့အင်ရပွဲတော်နဲ့ပတ်သက်ပြီးကဗျာဆရာတဦးဖြစ်တဲ့ကဗျာဆရာအေမွန်ကသူ့ရဲ့အမြင်ကိုအခုလိုမျိုးပဲပြောပြပါတယ်မိုင်ရန်ကုန်မိုင်ဟုံးဆိုတာခေါင်းစဉ်တစ်ခုအောင်ပါဗျာအခြားဟိုပေါ်ဖော်ပမန့်နေလည်းရှိတယ်ကဗျာလည်းပါတယ်နောက်ပြီးတော့ဟိုအခြားတင်ဆက်မှုတွေ installation နဲ့ပတ်သက်ပြီးတော့ဒီမြို့နေရာအနှံ့မှာလုပ်နေတာဆိုတော့ကျွန်တော်တို့ကကြပြားနဲ့ပတ်သက်တဲ့ဟာကြတော့ကြပြားဟိုလူလူနဲ့ပူပြီးတော့နိမ့်စက်စက်ပူဖြစ်စေခြင်းတယ်ညောင်မှာကြပြားရည်ရွယ်လူတွေကညောင်ကရှိတဲ့ပြည်သူလူထုကိုလူဖွဲ့စည်းကိုပူပြီးတော့ကြပြားနဲ့နိမ့်စက်စေခြင်းတယ်ဆိုတော့ဟာ message ကိုပဲကျွန်တော်တို့ကတော့တော်တော်စီတည်ထားတာပေါ့ဟုတ်တို့ရန်ကုန်တို့အရာအမှုပညာပွဲတော်ကိုပြီးခဲ့တဲ့2015ခုနှစ်မှာပထမအကြိမ်အဖြစ်ကျင်းပပြုလုပ်ခဲ့တာဖြစ်ပြီးယခုနှစ်ပွဲတော်ကိုတော့ဖေဖော်ဝါရီလ25ရက်နေ့ကနေမတ်လ12ရက်နေ့အထိမဟာဗန္ဓုလပန်းချံ၊သခင်မြပန်းချံ၊ပန်းစိုရန်ခုံကျော်တရာ၊ဘိုးကျုပ်ဆေးခုံကျော်တရာနဲ့အမျိုးသားပြတိုက်တို့မှကျင်းပပြုလုပ်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။